င်းနေငယ်လေးနဲ့မိုက်ဆက်ပေးပါမယ်ရှင်။ဘာကြောင့်လဲဆိုရင်အမကတော့ဒီနေ့ကုမ္ပဏီရဲ့ထောက်ကုန်ပစ္စည်းအကြောင်းတွေကိုလာရောက်မျှဝေပေးမှဖြစ်ပါတယ်ရှင်နော်။ဟုတ်ကဲ့ပါ။ဒါဆိုရင်အမကတော့ရခိုင်တိုင်းရင်းသူလေးဖြစ်ပါတယ်ရှင်။တာလီဆိုပါ။ဟုတ်ကဲ့ပါနော်။မယနာမီကတော့ဇင်တွေလို့ခေါ်ပါတယ်။အခုလိုထူရှားကောင်းမွန်တဲ့ဆန်းဆန်းစမောစီးပွားရေးအခွင့်အလမ်းကောင်းတဲ့မိုက်ဆက်ပေးတဲ့သူကတော့လက်ရှိမှာရိုဘီဆိုတဲ့ယာထုံနဲ့ထိုင်ဘက်ကိုတလောက်ကိုတသိန်းကိုပိုင်ဆိုင်ထားတဲ့လီဒါကြီးကိုအောင်လင်းထွေးပေးဖြစ်ပါတယ်ရှေ့ကျမရဲ့အလိုက်တဲ့လက်ခောက်တဲ့ကြကြဲလေးပါချေအကပါချေနော်ကျမရဲ့အလိုက်ကဆိုရင်အခုနော်အယံနမတော့တယ်ရှေ့ဒါကြောင့်ဒီနေ့အလိုက်ကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်ဒီနေ့ကျမကတော့အာထောက်ကုံပစ္စည်းအကြောင်းကိုလာရောက်ပြီးမှမျှဝေပေးမှဖြစ်ပါတယ်ရှင်ဒီနေ့ဒီထောက်ကုံပစ္စည်းတွေဟာဆိုရင်မဖြစ်မနေလူတိုင်းသုံးသင့်တဲ့ပစ္စည်းတွေပဲဖြစ်တဲ့ဒီနေ့ဆန်းဆန်းစပွဲမှာဆိုရင်ဒါဆရာဝန်တွေကကိုယ်တိုင်တော့ဒေါက်တာစတဝီကိုယ်တိုင်ထုတ်ပေးထားတာကျောင်းမရင်းနဲ့ပတ်သက်တဲ့ဒီနေ့ဒီပစ္စည်းလေးတွေကိုသုံးပြီးမှဒီနေ့ဘဝတစ်ခုလုံးပြောင်းလဲပေးနိုင်တဲ့အကြောင်းလေးကိုကျွန်မဒီနေ့ပြောပြပေးမှဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒါဆိုရင်ဒါအားကြတော့နော်ဒီကုမ္ပဏီမှာထောက်ကုံပစ္စည်းမျိုးစုံကိုထောက်လောက်ထားတဲ့ဒေါက်တာစတဝီလို့ခေါ်ပါတယ်ရှင်နော်ဒီနေ့ထောက်ကုံပစ္စည်းတွေကိုနော်အများကြီးသူကိုယ်တိုင်ဒီနေ့ထောက်တယ်ဒီနေ့ထောက်ကုံပစ္စည်းတွေထောက်လောက်ပြီးမှအများဒီနေ့ဗျူဟာတွေနဲ့ဖော်ဆက်ထားတာပဲဖြစ်တဲ့ဘာကြောင့်ဗျူဟာတွေရှိသင့်တာလဲဆိုရင်ဒီနေ့ဒီကုမ္ပဏီပိုင်ရှင်ဟာနော်အမျိုးသားစုံလင်စင်ထောက်ထားတယ်သူကိုယ်တိုင်ဒီနေ့စမ်းသက်တဲ့အမြဲတမ်းပစ္စည်းတွေကိုလေတီထုံပေးနေတာပဲဖြစ်တဲ့ရှင်ဘာလို့လဲဆိုတော့ခိုက်မင်စမ်းသက်တဲ့ပစ္စည်းတွေကလေအမြဲတမ်းထောက်ဖို့ထားတာပဲဖြစ်ပါတယ်ရှင်ဒီနေ့ဒေါက်တာစတဝီဆိုရင်ထိုင်းနိုင်ငံမှာနော်ပါရဂူဘွေးရရှိထားပြီးမှရုရှားဘူရင်ဆေးရုံမှာနားနှာခေါင်းလိုက်ချောင်းတွေကူးတက်ပြီးတဲ့ဆရာဝန်တဦးလေးဖြစ်တဲ့ဒါကြောင့်မလို့ဒီထောက်ကုံတွေကိုဆိုရင်နော်စိုက်ရှရုံစေစိုက်ရှစွန်နဲ့သုံးဆွဲလို့ရတယ်ချင်းဒါကြောင့်မလို့ဒီဆရာဝန်ဟာဒီနေ့ဘလိုပစ္စည်းတွေကိုထောက်ထားတယ်လေဆိုတာကိုနော်ဆက်လက်ပြီးမှအမကပြောပြတော့မှဖြစ်ပါတယ်ရှင်ဆလိုက်မတော်ဘူးဖြစ်နေโอเคเนาะဒီမှာကြတော့ထောက်ကုံပစ္စည်းကတော့အောက်စုကကြတော့ရှောက်အောက်စုရှိတဲ့ရှင်เนาะရှောက်အောက်စုရှိတဲ့ဒီရှောက်အောက်စုထဲမှာဆိုရင်ဘာတွေရှိလဲဆိုရင်ပထမအုပ်ဆုံးအမပြပြမယ်ဒီမှာဆိုရင်ဒါနိုထနီအောက်စုပဲဖြစ်ပါတယ်ရှင်เนาะနံပါတ်1နံပါတ်2ကကြတော့ဘော်ရရှီယာအောက်စုပဲဖြစ်ပါတယ်နံပါတ်3ကကြတော့အက်စမိုနီအောက်စုပဲဖြစ်ပါတယ်ရှင်เนาะဒီမှာကြတော့เนาะဒီမှာကြတော့เนาะအာဘယ်လဲခဏလေးနော်ဒီမှာကြတော့နော်နော်ထနေနေအောက်ဆုပ်ပဲဖြစ်ပါတယ်ဒီမှာကြတော့နော်ခရောင်းဝမအောက်ဆုပ်ပဲဖြစ်ပါတယ်ရှင်ဒီနေ့ဒီထောက်ကုံတွေကအောက်ဆုပ်တွေကကြာရင်ဟိုဘက်မှာကြတော့ဒါကအတိတ်ကအသစ်ပေါ့နော်နောက်ထပ်အသစ်ထောက်မှာပဲဖြစ်တဲ့ရှင်နော်အသစ်ထောက်မှာဖြစ်တဲ့အောက်ဆုပ်ကတော့အကောင်လုံးကရှောက်အောက်ဆုပ်ပဲရှိတဲ့ဟိုဘက်ကတောက်ဆုပ်ကကြတော့နောက်ထပ်ဒီကုမ္ပဏီမှာပစ္စည်းတွေကအသစ်ဆန်းတွေပဲထွက်မှာဖြစ်ပါတယ်ရှင်နော်ဟုတ်ကဲ့ပါဒါဆိုရင်ဒီနေ့ပစ္စည်းတွေကထောက်လောက်ထားတာဆိုရင်ပစ္စည်းတွေအရင်အသွေးတွေလေးကောင်းမွန်တယ်ရှင်နော်သုံးလိုက်သူတိုင်းလေးစိုက်ကျင်နေမှုတွေရှိတဲ့ရှင်ဘာကြောင့်လဲဆိုရင်ဒီနေ့ဒီပစ္စည်းတွေကဆိုရင်အများကြီးဒီနေ့သုံးရတဲ့သူတွေအတွက်စိုက်ကျင်နေမှုတွေရှိတဲ့ဒီနေ့အရင်အသွေးတွေလေးပြည့်တဲ့အကောင်းဆုံးဒီနေ့ထောက်ကုန်ပစ္စည်းတွေပဲဖြစ်ပါတယ်ရှင်တေချာတဲ့ဒီနေ့ဆက်ဆက်သမောပစ္စည်းတွေကကြတော့ကဘာပေါ်မှာအကောင်းဆုံးဖြစ်တဲ့တဘဝနော်ပစ္စည်းတွေကိုပေါက်ဆက်ထားတာပဲဖြစ်တဲ့ဒီနေ့ဒါကြောင့်မလို့တုံးလိုက်တဲ့လူတွေကဒီနေ့အာမခံဆက်တဲ့အပြေးဝါရှိပြီးမှအရေးအသွေးတွေကောင်းပြီးမှဒီနေ့ဘေးထဆိုးကျိုးအန္တရာယ်ဆိုတာလောကမရှိပါဘူးရှင်ဒါဆိုရင်ဒီနေ့ကုမ္ပဏီမှာဒီလိုမျိုးပစ္စည်းတွေကိုစီမံခန့်ခွဲပြီးမှထောက်ထားတဲ့ဒေါက်တာစတဝီကိုတိုင်ဒီနေ့ပစ္စည်းတွေကိုအရေးအသွေးတွေကောင်းပြီးမှထောက်ပေးထားတယ်လို့ဆိုရင်ထောက်ကုံတွေပစ္စည်းတွေကဒေါက်တာကိုတိုင်ထောက်ထားတာမျိုးလို့ဒီနေ့စိုက်ရှာလက်ချသုံးရကြလားရှင်တေချာလားချင်တေချာတယ်ဒီနေ့ဒီထောက်ကုံတွေကိုသုံးပြီးမှဒီနေ့ဘဝတစ်ခုလုံးကိုလေးပြောင်းလဲလို့ရတာဖြစ်တဲ့ရှင်နော်โอเคပါဒါဆိုရင်ဒီထင်းမှာပစ္စည်းတွေကကြတော့ဒီနေ့ကျွန်မနည်းနည်းမိုက်ဆက်ပေးပါမယ်ရှင်နော်ဒီထင်းမှာပါတဲ့ပစ္စည်းကတော့နော်ထနီအောက်ဆုံးထင်းကပဲမိုက်ဆက်ပေးမှဖြစ်ပါတယ်ရှင်နော်ဒီနေ့နော်ထနီအောက်ဆုံးထင်းမှာဆိုရင်အများကြီးဒီနေ့သုံးလို့ရတဲ့ဒါပေမဲ့ဒီနေ့အဓိကအချက်လက်ကကြတော့အများစီနော်ထနေအောက်ဆုပ်ထဲမှာပါတယ်ကကြတော့
ဒီနေ့လူအများတောင်းနေတဲ့တောင်းကုန်ပစ္စည်းတွေပဲဖြစ်ပါတယ်ရှင်ဒီထဲမှာကျမ်းမာရေးဖြစ်စအဟာရတွေနဲ့ပေါ့နော်ဒီနေ့နော်ကျမ်းမာရေးဖြစ်စအဟာရတွေနဲ့ပဲဖြစ်ပါတယ်ဒီနေ့အဓိကကျတော့ဖိုက်တိုဝီနဲ့ပဲအမားကတော့ရှိုက်ဆက်ပေးမှဖြစ်ပါတယ်ရှင်ဖိုက်တိုဝီကကျတော့အယံနမကောင်းတယ်ရှင်ဘလို့နေပြီးမှဖိုက်တိုဝီကနေလို့ကောင်းတယ်လို့ဆိုတော့ဒီနေ့ဒီဖိုက်တိုဝီကကျရင်နော်အခုလိုမျိုးဒါခန္ဓာဝနေတဲ့သူတွေဟုတ်တယ်ဟာဒီနေ့ပိုက်တွေပူနေတယ်နော်ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်အဲ့ဒီလိုမျိုးလူတွေကကြာရင်ဒီနေ့ဒီဖိုက်တိုဝီကိုဒီနေ့တောင်းလို့ရတာဖြစ်တဲ့ချက်ဖိုက်တိုဝီကကြာရင်ဘလို့နေရာမျိုးကနောက်ထပ်ကောင်းတယ်လေဆိုတော့ပိုက်တွေပူတာတော့လေယောင်တာတော့လေအောင်တာတော့နော်အာပြီးရင်ဒီလိုမျိုးအစီချတယ်ပေါ့ခန္ဓာကိုယ်မှာမကောင်းတဲ့ဓာတ်တွေနော်ခန္ဓာကိုယ်မှာမကောင်းတဲ့ဓာတ်တွေပြီးရင်သူကခန္ဓာကိုယ်မှာနောက်ထပ်လေအောင်တာတွေနော်အစာမကြေတာဖြစ်တာတော့အကောင်လုံးဒီဖိုက်တိုဝီကနော်မိုက်ဆွေတို့ရဲ့ဗိုက်ထင်းမှာရှိတဲ့အူအစစ်တွေကိုအကောင်လုံးတန်းစစ်ပြီးတဲ့ဖိုက်တိုဝီလေးပဲဖြစ်ပါတယ်ရှင်းဒီဖိုက်တိုဝီကအရန်ကောက်တယ်ဒါကြောင့်မလို့ဒီနေ့နော်ဒီဖိုက်တိုဝီကိုတောင်းကြည့်ပါချင်းနော်ဘာဖြစ်လို့လဲဆိုရင်ဒီလိုမျိုးဖိုက်တိုဝီတွေဆိုတာအရန်နမကောက်တယ်စေဓာတ်တွေနဲ့ပေါ်ဆက်ထားတာပဲဖြစ်ပါတယ်ရှင်းဟုတ်ကဲ့ပါဒါဆိုရင်တော့နောက်ထပ်ဒီမှာပစ္စည်းလေးတွေရှိတယ်ဒါကကြတော့ဒီလရဲ့ promotion တွေပဲဖြစ်ပါတယ်ရှင်နော် promotion တွေပဲဖြစ်ပါတယ်ဒီနေ့ promotion တွေကဆိုရင်အများကြီးရှိတယ်ဖြစ်တယ်ဒီမှာဆိုရင်လောနော် call ပြီးဒါ promotion တွေပေးထားတာဖြစ်ပါတယ်ထောက်ကုန်ပစ္စည်းတွေကြည့်ပြီးတာနဲ့အောက်မှာတခါတယ် promotion တွေလည်းတော်ဝင်လို့ရတာဖြစ်တယ်ရှင်နော်အာဒီမှာကြတော့ပေါ်ရရှိရအောင်စုပဲဖြစ်တဲ့ရှင်နော်အတနည်းနည်းဟောဖြစ်တယ်ပေါ်ရရှိရအောင်စုပဲဖြစ်တဲ့သေချာတဲ့ဒီနေ့အာပေါ်ရရှိရအောင်စုတွေမှာဆိုရင်ဒီနေ့အလပ်ပဆရာကိုမကြိုက်တဲ့အမျိုးသမီးတွေပါလားရှင်ယောက်ျားလေးတွေအလပ်ပဆရာမကြိုက်ဘူးလားရှင်ကြိုက်တဲ့လူတွေပါလားဒါဆိုရင်ဒီထက်မှရေမချိုးတဲ့သူတွေပါလားရှင်အကောင်လုံးဒီနေ့လာလာရေချိုးလာကြလားရှင်တေးချားတယ်မပြောတဲ့လူတွေရေမချိုးလာဘူးရှင်ဟုတ်တယ်မဟုတ်လားဒီနေ့မပြောတဲ့လူတွေရေမချိုးလာဘူးအခက်ဒါဆိုရင်နေဆိုင်နေဆိုင်သုံးနေကြတဲ့သွားတိုက်တဲ့သူတွေပါလားရှင်တေးချားလို့လားအေးသွားတိုက်တဲ့လူတွေပါတယ်တကယ်လို့များနော်ရေချိုးရင်းနဲ့လေဒီနေ့စီပွားရေလောက်လို့ရတယ်ရှင်နော်ရေချိုးရင်းနဲ့လေစီပွားရေလောက်လို့ရတယ်နောက်ထဲသောတိုက်ရင်နဲ့လေစီပေါ်ရင်လောက်လို့ရတာဖြစ်ပါတယ်ရှေ့။နော်ဒီနေ့လူတွေကနေ့တိုင်းမိုးလင်းကနေမိုးချောက်ထိတခုံရေသုံးတဲ့ပစ္စည်းတွေထဲမှာဆိုရင်ပထမဦးဆုံးနံပါတ်1အဲ့ရကထတာနဲ့သွားမတိုက်ရဘူးလားရှေ့။တကယ်တမ်းသွားမတိုက်ဘဲနဲ့အပြင်ကိုသွားရင်ကိုယ့်အနာကိုဘယ်သူတွေကပ်မှာလဲရှေ့။မကပ်ဘူးတင်စားတယ်အဲ့လားကြောင့်မလို့သောတိုက်ရင်နဲ့လေစီပေါ်ရင်လောက်လို့ရတာဖြစ်တယ်ရှေ့။နော်ဒီမှာကြတော့အစမိုနီအောက်စုပဲဖြစ်ပါတယ်ရှင်နော်အစမိုနီအောက်စုတွေမှာဆိုရင်အယံနမကောက်တဲ့ရှင်ဒီနေ့ကျမတို့မိန်းကလေးတွေနော်အပြင်ကိုသွားတယ်အခုမက်ကမလိုင်းနဲ့သွားတဲ့လူတွေရှိလားရှင်ဘလို့ပဲဖြစ်ဖြစ်လှရှင်တယ်မဟုတ်လားရှင်ဘလို့ပဲအသားတွေမင်းတွေမက်ကလိုင်းနဲ့မဟုတ်လားရှင်သိချရဲဒါဆိုရင်ဒီနေ့မက်ကတွေဟာဆိုရင်အပြင်ကပစ္စည်းတွေထက်အရေသွေးကောက်ပြီးမှဒီနေ့စဆဆမမထောက်လောက်ထားတာဆိုရင်ဒီနေ့အမရဲ့မျက်နှာကိုကြည့်ပါချင်းစဆဆမမိုက်ကလိမ့်ထားတာဖြစ်တယ်ရှေ့အာဒါကြောင့်မလို့ဒီနေ့စဆဆမမစီပွားရေးဟာမိုက်ကလိမ့်လို့လေစီပွားရေးလောက်လို့ရတာဖြစ်ပါတယ်ရှေ့โอเคဒါကကြတော့နိလိဟုံအောက်စုပဲဖြစ်ပါတယ်ရှင်နော်အာနိလိဟုံအောက်စုတွေမှာဆိုရင်တေးချတယ်ဒီနေ့နော်ပကံစေရတော့စပြမှုတော့အဝတ်မွေးစေတော့ပဲပါပါလေရှင်။တင်းချားတဲ့ဒါဆိုရင်လူတိုင်းလူတိုင်းလူတိုင်းဒီနေ့နေ့တိုင်းအင်းကြီးတွေဝတ်ကြရတယ်ရှင်။နော်အတန်တနည်းခွာပြင်းနေ။နေ့တိုင်းအင်းကြီးတွေဝတ်တယ်ဒါဆိုရင်နေ့တိုင်းထမင်းစားတယ်ပကံစေကြလို့မဟုတ်လားရှင်။ထမင်းစားပြီးပကံမစေတဲ့သူတွေပါလားရှင်။တင်းချားတဲ့ထမင်းစားပြီးအကောင်လုံးကပကံစေကြတာပဲဖြစ်ပါတယ်ရှင်။ဒါဆိုရင်နေ့တိုင်းအင်းကြီးတွေဝတ်နေကြတယ်အင်းကြီးကိုတခါဝတ်ပြီးမှလွတ်ပြင်းတဲ့သူတွေပါလားရှေ့သိချတယ်အင်းကြီးတွေလည်းနေ့တိုင်းချော်ရတယ်ဒါဆိုရင်ဒီနေ့အင်းကြီးဝတ်ပြီးအဝတ်ချော်မယ်ဒ
ဒါဆိုရင်ထမင်းစားပြီးရင်ပုဂံဆေးပြီးမှစီဝဲရင်လောက်လို့မရဘူးလားရှင်ဒါဟာဒီနေ့ထွက်ငွေကနေပြီးမှဝင်ငွေတည်ဆောက်တာဖြစ်ပါတယ်ရှင်โอเคပါဒီမှာကြတော့เนาะခရောင်းဝမှုအောက်စုပဲဖြစ်တဲ့ရှင်ဒီအောက်စုလေးကကြတော့အကောင်လုံးကတေးချတဲ့တာတောက်သူလေသမားတွေเนาะဒီထဲမှာမြမပြေသားတွေဖြစ်တဲ့တိုင်ရင်သားညီကိုမောင်နှမတွေအကောင်လုံးပဲဖြစ်ပါတယ်ဒါဆိုရင်ဒီထက်မှလေလောက်ဖူတဲ့သူတွေပါလာရှင်ပါပါတယ်တိုင်ရင်လက်ညှိုးထောင်ချစ်ချစ်အိုးတိုင်ရင်သားတွေအကောင်လုံးလေလောက်ဖူတဲ့သူတွေဖြစ်တဲ့ကျမလေးလေသမားသားသမီးပဲရှင်နော်ကောက်ဆက်ရရအရန်ပြောတယ်မိုးရစ်တွေမှာပဲဟုတ်တယ်မဟုတ်လားဒီနေ့ဒါဆိုရင်ဒီလိုမျိုးမြေဩစာကတောက်တူလေသမားအတွက်မရှိမဖြစ်လိုအပ်တာပဲဖြစ်တဲ့ချင်နော်မချိမဖြစ်လို့အပ်တဲ့ဒီနေ့ဒီလိုမျိုးမြို့ဩစာဆိုရင်ပရိုမိုးရှင်းနဲ့ဒီလာမှပေးထားတာဖြစ်တဲ့ချင်းเนาะဒီနေ့မြန်မာနိုင်ငံကိုပျက်စီးပိုးတဲ့လူတွေเนาะမြန်မာနိုင်ငံပျက်စီးပိုးတဲ့အချိန်မှာမြန်မာနိုင်ငံမှာမြို့ဩစာတွေအရင်ကမှဈေးကြီးတဲ့ဒါပေမဲ့ဒီနေ့ဒီမြို့ဩစာတွေကဆိုရင်ဒီနေ့ပေးလိုက်ရတဲ့ဈေးနဲ့လေဝေယူလိုက်ရတာနဲ့အရင်လေးတန်တာပဲဖြစ်ပါတယ်ချင်းเนาะဒါကြောင့်မလို့ဒီနေ့မြန်မာနိုင်ငံအတွက်ဒီနေ့အကောလုံးဒီနေ့ကိုရဲ့အိမ်တွေကိုဘလို့အပေမျိုးပဲစိုက်စိုက်တစုံတစုံတစုံလောက်ကိုအမေတွေအဖေတွေကိုလက်ဆောင်ပေးလို့ထည့်ပေးကြပါရှင်။ဒါကြတော့အခုတည်းမကြခင်တုန်းကအသက်ထွက်ထွက်တာပဲဖြစ်တဲ့ချင်းနော်။မကြခင်တုန်းကအသက်ထွက်ထွက်တာဖြစ်တယ်။ဒီမှာဆိုရင်ပရိုမိုးရှင်းတွေပေးထားတဲ့6000ဝင်ရေ1000 free လက်ဆောင်ပေးတဲ့ရှင်။မတားဘူးလားရှင်။မတားဘူးလားမတားဘူးလားအရန်နမတန်တယ်ရှင်နော်ဒါကတော့မြစ်ဩစာလေးပဲဖြစ်ပါတယ်ရှင်โอเคဒီမှာကြတော့နောက်ထပ်ပရိုမိုးရှင်းနေအိုးအများကြီးပရိုမိုးရှင်းနေပေးထားတယ်ရှင်ဒါကကြတော့ပါလေတိတဲ့လူတွေရှိလားရှင်ပါခေါ်လေဟောလို့လားဟောလို့လားအေးဟောတဲ့ရေတန်းဆက်ပဲရှင်ဒီရသစကားဆိုရင်တော့အရန်တော့မကောင်းတယ်ရှင်တော်ရဒေသတွေမှာနော်အရန်ပရိုမိုးရှင်းရောင်းလို့ကောင်းတဲ့ဒီလားမှာနော်မလေးရှားနိုင်ငံမြန်မာနိုင်ငံထိုင်းနိုင်ငံကုန်သွားတဲ့လားနဲ့ဒီလားဆိုလေပရိုမိုးရှင်းတအားရောင်းလို့ကောင်းနေတယ်။ဘာကြောင့်ကောင်းတယ်လဲဆိုရင်တော်ရဒေသတွေမှာမီးမရှိတဲ့နေရာတွေမှာနော်ရေတွေမတန်းစင်တဲ့နေရာတွေမှာဒီလိုမျိုးရသစကားအရန်ကိုကောင်းတယ်။ဘာဖြစ်လို့လဲဆိုရင် तू ကကြရင်အလော်ခလော်လော်ဖြစ်ပါတယ်ရှင်เนาะဒီနေ့မင်းမလာတဲ့နေရာတွေမှာဆိုရင်လေ तू က तू တုံးလို့ရတယ်ဘာကြောင့်လဲဆိုရင်ဒီနေ့လူတွေဟာရေတက်တောက်ရောက်ဖို့လူတယ်ရှင်တင်းချတဲ့ရေမတန့်ဆင်းတဲ့နေရာတွေမှာတောက်လိုက်မယ်လို့ဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်မှာပိုးပိုးတွေပါသွားပြီလို့ဆိုရင်ကိုယ်ကိုယ်တိုင်ကျန်းမာရေးကိုမထိခိုက်ဘူးလားရှင်အေးအဲ့ဒါကြောင့်မလို့ဒီနေ့ရေတန်းကမဖြစ်မနေလိုအပ်တယ်ရှင်เนาะဒီလာမှာပရိုမိုးရှင်းပေးထားတာဖြစ်တဲ့ရှင်ဒါကြောင့်မလို့စေနာချိုသားစော်နဲ့ဒီကပြောပြီးတဲ့အချိန်အောက်မှာတော့ကြည့်လို့ရတာဖြစ်ပါတယ်ရှင်